ကျွန်တော်အသက်9နှစ်သားအရွယ်တုန်းကကျွန်တော်ရဲ့အဝတ်ပီရိုကရောအဲ့ရအောက်ကရောထူးဆန်းတဲ့အတန်တွေကိုမကြာခဏကြားရလေးရှိပါတယ်ကျွန်တော်ရဲ့မိဘတွေကတော့ဒါဟာတမန်အတန်တွေသာဖြစ်ပြီးတခြားသူတွေတူတူမဟုတ်တဲ့အချိန်ကိုရောက်လာခဲ့တာပေါ့ဟုတ်ပါတယ်အဲ့ဒီညကကျွန်တော်အိမ်မပြောနိုင်ပဲဖြစ်နေပြီကျွန်တော်ရဲ့ဝတ်ဝန်ရုပ်လေးကိုဖတ်ထားပါတယ်အဲ့ဒီနောက်မှာတော့ပီရိုတွေကအတန်
ကျွန်တော်ကိုမတိုက်ခိုက်ခင်လေးမှာပဲခဆာလို့ခေါ်တဲ့ကျွန်တော်ရဲ့ဝုံလေးကအဲ့ဒီတတဝါကကျွန်တော်ကိုမတိုက်ခိုက်ခင်လေးမှာပဲခဆာလို့ခေါ်တဲ့ကျွန်တော်ရဲ့ဝုံလေးကအဲ့ဒီတတဝါကကျွန်တော်ကိုမတိုက်ခိုက်ခင်လေးမှာပဲခဆာလို့ခေါ်တဲ့ကျွန်တော်ရဲ့ဝုံလေးကအဲ့ဒီတတဝါကကျွန်တော်ကိုမတိုက်ခိုက်ခင်လေးမှာပဲခဆာလို့ခေါ်တဲ့ကျွန်တော်ရဲ့ဝုံလေးကအဲ့ဒီတတဝါကက
ကျွန်တော်စီကနေထွက်လာပြီးဒီတရဝါကိုရင်ဆိုင်တိုက်ခိုက်ပါတော့တယ်။အဲဒီနောက်တော့သူ့ရဲ့ကောင်းမွန်မှလည်းမီလုံးနှစ်ခုလင်းလာပြီးတဒါဒါနဲ့တိုင်းအဖြစ်တည်တံ့ပြောင်းလဲသွားပါတယ်။ မွန်စတာကြီးကလည်းကြောင်မဖွဲ့အော်ဟစ်လိုက်ပြီးတဲ့နောက်မှာတော့ခါဆာနဲ့စတင်တိုက်ခိုက်ပါတယ်။ဒီမွန်စတာကြီးကတံမာပြီးလှည့်မြန်ပြီးမဲ့ခါဆာကလည်းထပ်မြက်ပြီးကျွမ်းကျင်ပါနေပါတယ်။သူတို့တွေတိုက်ခတ်နေကြရင်နောက်ဆုံးမှာတော့အဲ့ဒီတရဝါကြီးဟာခါဆာရဲ့ဓာတ်နဲ့ပိုင်းဖြတ်ခြင်းကိုခံလိုက်ရပါတော့တယ်။ဒီတရဝါရဲ့ခေါင်းကိုကျွန်တော်ကြည့်နေတော့မှာပဲအနေရအမုံတွေအဖြစ
ဒီကနေ့မှာတော့ပရိသတ်တို့အတွက်ခေတ်ကလပ်အဆူဝင်SCP-6852အကြောင်းကိုပြန်လေးကြိုးဆိုလိုက်ပါရစေ။ ဒီကနေ့မှာတော့ပရိသတ်တို့အတွက်ခေတ်ကလပ်အဆူဝင်SCP-6852အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ SCP-6852ကိုတော့တငယ်ချင်းကောင်းတွေပြုလုပ်ပေးတဲ့နေရာလို့သိကြပြီးအဲ့ဒါကပုံစံမျိုးမျိုးရှိပြီးရန်လိုတဲ့တရားတွေဖြစ်ကြပါတယ်။ဒါပေမဲ့ပုံမှန်အားဖြင့်တော့ကလေးတွေအမြင်မှာကြောက်စရာကောင်းပြီးစိုးဝါးတဲ့မွန်စတာတွေဖြစ်ကြပါတယ်။SCP-Foundation ဟာလည်းဒီ SCP-6852ဟာကလေးတွေကိုရန်လိုနေတဲ့အရာတွေဖြစ်ဖော်ပြခဲ့ပါတယ်။သူတို့ရဲ့ပုံစံကဘလို့ပဲဖြစ်ဖြစ်သူတို့အားလုံးမှာလည်းရှေးလျတဲ့သွားတွေလက်သေးတွေနဲ့ချုံထက်တဲ့နေရွက်တွေရှိကြပါတယ်။ဒီတရဝါရီဟာပုံမှန်အားဖြင့်ကလေးတွေရဲ့အခန်းထဲကအိပ်ယာအောက်တွေဘီရိုတွေထဲမှာနေလေးရှိပါတယ်။နောက်ပြီးဒီ SCP-6852ကသူတို့ကိုနာကျင်အောင်ပြုလုပ်မှာမဟုတ်ပါဘူး။ဒါကလည်းသူတို့ကိုမတက်ခင်မှာသူတို့ရဲ့တာကောင်ကိုမြင်စေချင်တာကြောင့်ဖြစ်ပါတယ်။နောက်ပြီးသူတို့ရဲ့ချွန်ထက်တဲ့နေရွက်တွေကြောင့်လည်းSCP-6852တွေကအမဲလိုက်တဲ့နေရာမှာအတုံးချနိုင်တဲ့ထူးခြားတဲ့စွမ်းအင်တစ်ခုရှိလာခဲ့ပါတယ်။ပထမတစ်ခုကတော့သူတို့ရဲ့ခန္ဓာကိုယ်ကိုကလေးတွေကလွှဲရင်သူတို့ကိုဘယ်သူမှမမြင်အောင်ဖုံးကွယ်ထားလ
Male, SCP 6852 Bell, Sore, a season of Panny Gabby, Bay a Bell Warship, Sore, Corporation to Kugule, Kuni Pigabare. Dilomio, Communal Loyare, a season Ale, to a time, so you know, SCP 6852 go Taikai Hotwa, SCP 6330 go the Panny Nama Pipime, Chane, now Satrello Hotwa, Lua Tira Chane Pipare. ပထမဆုံးအနေနဲ့ကလေးငယ်တယောက်ကသူတို့သဘောကျတဲ့ဝုံရုပ်ကိုရွေးချယ်ပြီးပြီးဆိုရင်တော့ဝန်ထမ်းတွေကဝုံရုပ်ကိုအီလီဗီတာလို့ခေါ်တဲ့စွမ်းအတမျိုးထည့်ပေးလိုက်ပါတယ်။အဲဒီနောက်တော့ကလေးကိုလည်းအသေးပုံလေးတစ်ခုပေးပြီးဝုံရုပ်အသက်ဝင်လာအောင်ဒါကိုခန္ဓာကိုယ်နဲ့ပုတ်ပေးရမယ်လို့လည်းမှာကြခဲ့ပါတယ်။ဒီလိုလုပ်ပြီးပြီးဆိုရင်တော့ဝုံရုပ်ကအသက်ဝင်နေပြီဖြစ်ပြီး SCP-6852
Chanoga SCB says a fight to a Taikai Murigo, Lila Kabi Babi. Tilumio Pyojin Bimele, SCB says a fight to in a better day dariga, a young lady Pinida or Tiela. Oh, Hokeva, say Shoba on Tata Hari. Dido may party to get alley. Hobabi, Chanoi Kamanji Yasuino, send it to SCB says a fight to a Taika. Tayoga de Sonabi, SCB says a fight to Bell Rigale, SCB says a fight to Rigo Tanaime Esa, Kune Yaga no Laga, Cha Shonili Shide. Ba, hola, Palupirale, Paludamu Piarale. ဒီရာဂိုင်းနှုံးကတော့တင်းငိမ့်သွားပြီလားဟုတ်တယ်ဒီ ကလေးတွေတိဆုံးရတဲ့အခြေအတွက်တိုးလာတာနဲ့ပတ်သက်ပြီးတော့လဲစဉ်းစားစရာတွေရှိတာပေါ့။ငါမင်းကိုပြောပြမယ်။အခုတော့လှုပ်ရှားရှိတာလေးတွေပဲအာယုံစိုက်ထားလိုက်ပါဦး။ဒီလိုမျိုးဒေါက်တာဟာရီနဲ့ဒေါက်တာအိမ်မန်တို့ကလည်းသူတို့ရဲ့အစီအစဉ်တွေကိုအောင်မြင်စွာနဲ့ပဲစတင်နိုင်ခဲ့ပါတယ်။ဒါကြောင့်မဲ့ SCB ဒီလိုထရိုက်တာငါတို့စကားပြောဖို့လိုပြီ။ဒီလိုဖြစ်လာမယ်လို့ငါကြိုသိပြီးသားပါကွာ။မင်းဘာတွေတွေးနေရလဲ။ဝုန်းရောက်ကမွန်စတာတွေကိုရှုံးတာကိုထိုင်ကြည့်နေပြီးသူတို့ရဲ့လက်ထဲမှာကလေးတွေကိုသေးခွင့်ပေးမလို့လား။ဒါကလည်းပိုကောင်းဖို့အတွက်ပါ။မွန်စတာကပြက်ခွေသွားပြီးရင်ကလေးတွေရဲ့အယုတ်ထဲကစွမ်းအင်ကိုယူပြီးအယုတ်ထဲမှာနေထိုင်လေးရှိတယ်လေ။ဒီလိုလောက်တာကလည်းသူတို့ကိုပိုပြီးတမ
Mayau ya, the Chani Lamashido, Naruga Shonibi, Piro Narue resource regal and Nelavi, SCB says if I do go Tencholo Mayadalo, Turo Mayala on a Kawelo Miao, Tajan Tini Langa Akuchem Atino Zomeli. Ah, Blue Epibia, Jodo Lamacanio, Tini Langa Matino, Turoga Cleary Beshi Dali, Naru Diluro Malotu, ya. Ha, Tauta Haria, Digama Mira Miatari, Suramashibao. Eh, howdy, Tajan Narua Pui Miata Tenabo. Naruya Foundation a common ayari pinai bully. Naruga Ludari go kawe baby, a kuta po gong lao, lo bea mali. Tauta, come ya atoli se kushin awe. Kawaji got the yam yata wumshi the loka usai pide, surale machine. Now Joma, Kalidi go kawe baby or dita po gong and ilan shachi lai baume. Tajan decays out lao lemma so yene. Meo tolai be tauta hari, Joshin's way ale yene, pine sai mazibia. Ha, trida, come ya lo dari, mani bino. Minga Namale Kesarigo, Langazas and Loni Dave. May Piotlumio di Ariga Camelo Mianao. De Gelo, Duroriga Dita Bobi Tamalayo, Jodo Pasalone, Dita Bobi at the Piao Mala, Daga Council Melo Tinidala, now to Abjimere at the Mateo to Nilango, Nashanai Melo Jongire. Hokeva, Dagaro, Dada Harine, Dada Ingmanu, a Piosur and Nasson Sagave Pipari. Dido, SCB says I fight Dure Hale, Pomosa, Jimalabi, dried up Peter Janangale, a low Pimala Pipula, Suragaro, a cool chain Tido Matia di Bau. Okay, but you know, good things are bigger at SCB says I fight to a Johnny Garo de la Bave. DVDU Lina, but the B Prater on in LA, the zone of whom a chapiru Ramashige Meso in, comma, ma, pound soon with a boot down so in, the Gnesis and Ligoro, Jonotinia, a song that I buy, come here, along with Jesu tomorrow.